ကဲစကြမယ်နော်ဟုတ်လားကိန်းဂဏန်းနဲ့ပဲပတ်သက်တာပဲကြီးကိန်းဂဏန်းနဲ့ပတ်သက်တာဟာကိုဟုတ်လားနည်းနည်းလေးပို့ပြောလိုက်လို့ဆိုလို့ရှင်ကျွန်တော်တို့နည်းနည်းဟုတ်လားဒီရုပ်ရှင်ကြည့်တာလို့ဟိုဗီဒီယိုကြည့်တာလို့တရေနားထောင်တာလို့အဲ့လိုနေရာဒီမှာဟုတ်လားကိန်းဂဏန်းနဲ့ပတ်သက်တဲ့ဟာဒီကျွန်တော်မသိတဲ့ဟာရှိရလीเนาะအဲ့လားလေးကိုကျွန်တော်အခုစလိုက်မယ်နော်ကဲစပြီးတော့အရင်ဆုံးဒီလိုပဲအရင်ပြောမယ်နော်ယီအာစာစဟုဟလာဒါကတစ်နှစ်သုံးလေးငါဟုတ်ပြီနော်ယီအာစာစဟုဒါဆိုယီအာစာစဟုဟုတ်ပြီနော်ပြီးလို့ရှိရင်ဆက်မယ်နော်လေးချီပါဂျိုစလေးချီပါဂျိုစလေးချီပါဂျိုစဟုတ်လားအတန်တော့က六七八九十，好比喏，老师都哭个零，老师都哭个零，喏零，打零个咯 zero， 好啦，一单出个零个，一单出个，好比喏打。ရှိတစ်ခေါက်ဟလာဒီဥစ္စာစတင်ပြီဆိုလို့ရှိရင်တချို့ lesson တွေမှာဒါမျိုးပဲတင်တယ်เนาะ1 2 3 4 5 6 7 8 9 10 0ဒါဆို1 73အခုပြောမယ်เนาะ7ထဲမှာ3တာဒီလိုဒါကျွန်တော်တို့အရက်သားဖတ်တယ်လीเนาะ7 3တာတမျိုးဖတ်တယ်ဘာဖြစ်လို့တမျိုးဖတ်တယ်ဆိုလို့ရှိရင်7 3ထဲမှာဟလာတယောက်နဲ့တယောက်စကားလေးကွဲလွဲမှာကြောက်လို့ဟလာဟိုဖုန်းနားထောင်တာဖြစ်ဖြစ်သတင်းပို့လာဖြစ်ဖြစ်ဆိုလို့ရှိရင်ဒီလိုရေးဒီလိုအတန်ထွက်မျိုးနဲ့ထွက်လိုက်ပြီဆိုလို့ရှိရင်နားထောင်တဲ့လူကကောင်းကောင်းမတဲခွဲဘူးဆိုလို့ရှိရင်သတင်းအချက်အလက်တွေမှားမယ်ဟိုနေရာဒေသကိုနံပါတ်နဲ့ဖော်ထားလို့ဆိုလို့ရှိရင်လည်းနံပါတ်ဟိုအော်မှားွားပြီးကြားမှားွားပြီဆိုလို့ရှိရင်လည်းဇလန်းတွေကရှုပ်မှာဆိုလို့ဆိုပြီးတော့တချို့စလုံးတွေကိုအတန်တွေပြောင်းထားတယ်နော်ไอ้เปียงซ่าละห่าโอสิทธิ์แท้ဝင်လို့ဆိုလို့ရှင်တို့อ่ะအရင်ဆုံးကြက်ရတယ်ဗောလीကျွန်တော်တို့อ่ะစစ်แท้ဝင်มาလဲမဟုတ်ဘူးဘာမှလဲမဟုတ်ဘူးကျွန်တော်တို့อ่ะစစ်ကားကြည့်မယ်စစ်ကားထဲမှာသုံးတဲ့အချိန်နေကြလို့ရှင်ဟာဘာဖြစ်လို့ยี้ကိုยี้လို့မဖတ်တာလဲလို့အဲ့လိုမျိုးထင်เสียလीရှိလာတယ်ထင်เสียရှိလာအောင်ရှင်းလို့ရအောင်ဟိုမကြက်ထားလဲရေးမကြည့်ဘူးကြားပူးတယ်ဆိုတာဘာလဲဆိုတာသိရင်တော့ရပြီเนาะဒါยี้เนาะကျွန်တော်တို့ဒီနံပါတ်1ยี้ยี้โอ7 3มาจ้ะတော့บาผัดเลยဆိုလို့ရှင်ยาวလို့ผัดတယ်ยาวလို့ผัดยี้โอยาวလို့ผัดจ้ะတော့จ้ะတော့บาผัดเลยဆိုလို့ရှင်จ้ะတော့เลียงလို့ผัดတယ်เลียงก็ဒီလိုยี้တယ်เนาะဒါမှမဟုတ်ဟင်ဒီလိုยี้တယ်เลียงဒီလိုဖတ်3 4မပြောင်းလဲဘူး5မပြောင်းလဲဘူး1 2 3 4 5ဟုတ်ပြီเนาะ1 2 3 4 5ကို10မှာပြောရင်10 10ဟိုနေ့ပေါ့တတ်ထဲမှာဆိုလို့ရှိရင်1 2 3 4 5လို့ပြောတယ်ဆိုတော့အခါကျတော့ဟလာတတ်တာနံပါတ်က3နှစ်တဆိုလို့ရှင်မင်းနံပါတ်ဘယ်လောက်လဲဆိုလို့ရှင်3 2 1လို့ပြောရင်မှားလေ3 2 1လို့ပြောတယ်เนาะ3 2 1လို့ပြောတယ်ဆို3 2 1ကျွန်တော်ကိုယ်ပိုင်နံပါတ်က3 2 1ပါလို့အဲ့လိုပြောရတယ်ဒါ1ကို1မဖတ်ဘူး1ဖတ်တာ2ကို2ဖတ်တာโอเค4 5 3 4 5ကတော့မပြောင်းလဲဘူးကဲဒါ6လာပြီเนาะ6လည်းမပြောင်းလဲဘူးเนาะ6လည်းမပြောင်းလဲအဲ7ကြတော့ပြောင်းလာပြီชีจ้ะတော့ဘာပြောင်းလာလဲဆိုလို့ရှင် quai လို့ပြောင်း quai ชีจ้ะတော့ quai လို့ဖတ်တယ်เนาะ
ปลาไม่เปียงเลยอูโจโจจ้ะเหรอโกโหลเปียงนะโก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 สอดิโหลก๊อกดิโหลอก๊อกโกโหลขอเนาะだจองติยุรีเล่นเนี่ยปะล่ะเลยชื่อเลยติ2 โกเนี่ยแหละตู่ดาวเนาะหละโกสิสิอ่ะเลยไม่เปียงเลยไอ้0จ้ะเหรอเปียงเลยเปาะ0จ้ะเหรอแต่ขาเปียงเปลี่ยนมีลิงก็บาผัดเลยสมมุติสิทธิ์แท้มาต่งโหลผัดตรงแล้วสอตรงเนี่ยกูลิงโหลผัดได้องค์สาวสิทธิ์แท้มาต่งโหลผัดได้ 1ကိုစစ်ထဲမှာရောက်လို့ဖတ်တယ်အကိုလျောင်းလို့ဖတ်တယ်3 4 5မပြောင်းလဲဘူး7ကိုကျတော့ကွာလို့ဖတ်တယ်เนาะကွာလို့ဖတ်တယ်8ဆိုမပြောင်းလဲဘူး9ကျတော့ကိုးလို့ဖတ်တယ်10မပြောင်းလဲဘူး0ကျတော့တုံလို့ဖတ်တယ်ဒါဆိုလို့ရှင်ဟာအမေရိကန်ရဲ့ဘုံကျဲလင်မြန်က52ဆိုလားဟာဘီ52ဘုံကျဲလင်မြန်ဆိုတာဒီလိုရှိတယ်လीဒါသူ့ရဲ့စတိုင်နံပါတ်ပေါ့သူ့ရဲ့ဟိုမော်ဒန်နံပါတ်ပေါ့เนาะသူ့ရဲ့ဟိုရင်အမျိုးအစားပေါ့เนาะဘုံကျဲလင်ဘီ52ဆိုလို့ရှင်တေးလို့ကဘယ်လိုပြောဆိုဘီပီဝူလျောင်းဆိုပြီးဖတ်တယ်ဝူဝူကလုံးဝမပြောင်းလဲဝူအော့ကိုပီဝူအော့ဆိုလို့ရှင်ဖတ်တယ်လူနဲတယ်စစ်ထဲမှာဆိုလို့ပီဝူလျောင်းလို့ပဲဖတ်တယ်လျောင်းလို့ဖတ်တယ
两三四五六七么拍不拐拍的八九么拍不勾勾路拍的十零么拍不动路拍的喏第二六地塔比数路线好啦我是刚才记得看见了多风筝不要的好啦动幺二零数路线幺两零幺两动数路线八五标呢数路线幺是的两是的动作动念哎，速度要得不好哩，拉住他们，但出多了。喏 ，OK，Thank you 吧。